လာပါရှင်ကျမသတင်းတင်ဆက်သူနန်းစုပန်ခမ်းပါတလခသတင်းဌာနကနေ့စဉ်တင်ဆက်နေကြဖြစ်တဲ့မြန်မာနိုင်ငံအတွင်းကထူးထူးခြားခြားသတင်းများအစီအစဉ်မှာဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့မော်ရွှေလေးရေတက်စခန်းကိုအေးအေးတိတ်ပိုက်လိုက်တဲ့သတင်းစစ်ကောင်စီကိုနိုင်ငံတကာကအရေးယူပေးဖို့ IEC တောင်းဆိုတဲ့အကြောင်းထိုင်ကမြန်မာအလုပ်သမား1000ခန်းကိုစစ်ကောင်စီကိုလွှဲပြောင်းလိုက်တဲ့အကြောင်းမင်းစိုင်းမန်ကန်ဖို့စစ်ကောင်စီရွေးကော်လှုပ်ဆောင်နေတဲ့တည်င်းနဲ့စက်ကောင်စီအင်အားနှင်းနေပြီလို့အန်ယူဂျီယာယီသမ္မတပြောလိုက်တဲ့အကြောင်းတွေပဲဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်တန်တွဲမြို့နယ်မောင်ရွှေလေးရွာနဲ့ကွင်းဝိုင်းရွာကြားမှာရှိတဲ့စက်ကောင်စီရဲ့ရေတပ်စခန်းကိုအရခတ်တတော်အေးအေးကအပိသက်တိုက်ပိုင်နိုင်ခဲ့တယ်လို့စက်တင်ဘာလ6ရက်နေ့မှာတည်င်းထုတ်ပြန်ပါတယ်။တန်တွဲအခြေဆိုင်ရေတပ်ပင်မရေငုံနဲ့ဆက်ရွေးတပ်စခန်းCentral Naval Diving and Salvage Depot CNDSD ကိုစစ်ကောင်စီကလေကြောင်းရေကြောင်းတွေအပြင်အင်အားအလုံးရင်းနဲ့ခုခံတိုက်ခိုက်နေတာကြောင့်တလနေပါထိုးစစ်ဆင်တိုက်ခိုက်နေရပြီးနောက်စက်တင်ဘာလ5ရက်နေ့ညနေပိုင်းမှာအခုလိုအပိသက်တိုက်ပိုင်နိုင်ခဲ့တာလို့ဆိုပါတယ်အခုတိုက်ပိုင်နိုင်တဲ့ရေတပ်ဟာတန်တွဲမြို့နယ်အထက်မှာစစ်ကောင်စီရဲ့နောက်ဆုံးလက်ကျန်ရေတပ်စခန်းလေးဖြစ်ပါတယ်အဲ့ဒီရေတပ်စခန်းမှာတခြားနေရာတွေက19အမြောက်အများအပြင့်ထားတဲ့နေရာတွေလည်းဖြစ်သလိုလက်တလောစစ်တင်တန်းဆင်းလာကြတဲ့တပ်ဖွဲ့ဝင်တွေအပါအဝင်စုစုပေါင်းအင်အား1200ကျော်ရှိတယ်လို့ရေးသားထားပါတယ်ရှင်မြန်မာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်အယက်သားဒါဇင်ချီတေဆုပ်ခဲ့ပြီးနောက်နိုင်ငံတကာစစ်ခုရုံးမှာအမြန်ဆုံးအရေးယူဆောင်ရွက်ပေးဖို့ကုလသမဂ္ဂ EU နဲ့အာဆီယံနိုင်ငံတွေကိုကင်းနီပြည်ကြားကလာအုပ်ချုပ်ရေးကောင်စီ IEC ကတောင်းဆိုလိုက်ပါတယ်စစ်ကောင်စီကိုလက်နက်ခဲယမ်းတင်ပို့ရောင်းချတာတွေပိတ်ဆို့အရေးယူပေးဖို့နဲ့လေရင်စီတင်ပို့ရောင်းချနေတာတွေကိုပါရပ်တန့်အောင်လုပ်ပေးဖို့ကိုလည်းတောင်းဆိုထားပါတယ်ဒါအပြင်ကင်းနီဒေသကိုလူသားချင်းဆိုင်ရာအကူအညီတွေထပ်တိုးပေးဖို့ကိုလည်းကြားကလာအုပ်ချုပ်ရေးကောင်စီကပြောပါတယ်ရှင်ထိုင်းနိုင်ငံမှာဖမ်းဆီးခံရတဲ့မြန်မာအလုပ်သမား1000ခန့်ကိုပြီးခဲ့တဲ့ဩဂတ်လအတွင်းပြန်လည်လက်ခံခဲ့တယ်လို့စစ်ကောင်စီကစက်တင်ဘာလ5ရက်နေ့မှာထုတ်ပြန်ပါတယ်။ဖမ်းဆီးခံရသူတွေအထက်မှာအမျိုးသား950ဦးနဲ့အမျိုးသမီး208ဦးစုစုပေါင်း960ဦးကိုတပ်ဆိုင်ရာနယ်စပ်ခဲတွေကနေထိုင်းအနာပိုင်တွေကတရားဝင်ပြန်လည်ပြောင်းပေးတာလို့ဆိုပါတယ်။အမေရိကန်အစိုးရရဲ့2024ခုနှစ်လူကုန်ကူးမှုတိုက်ဖျက်ရေးဆိုင်ရာအစီရင်ခံစာပါအကြံပြုချက်တွေအရပြခဲ့တဲ့လအတွင်းအကောင့်ထက်ပေါ်ဆောင်ရွက်မှုအခြေအနေခေါင်းစဉ်နဲ့စစ်ကောင်စီပြန်ကြားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာအခုလိုဖော်ပြထားတာပဲဖြစ်ပါတယ်ရှင်မြို့နယ်အစင်ကနေရက်ကွက်နဲ့ကျေးရွာအစင်မှာရှိနေတဲ့မဲရောက်တွေအထိအတုံးပြနေတဲ့မဲစရင်မှန်ကန်ရေးအတွက်ဤပညာအရစီရင်ပြုစုနိုင်တဲ့ဘိုမဲဆန္ဒရှင်စီရင်များစီမံခန့်ခွဲမှုစနစ် CVLMS ကိုအစင်မြင့်တင်အသုံးပြုနေတယ်လို့စက်ကောင်စီရဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ကစက်တင်ဘာလ6ရက်နေ့မှာပြောပါတယ် UEC ဥက္ကဋ္ဌဦးကိုကိုဦးကမနေ့ကနေပြည်တော်မှာဘိုမဲဆန္ဒရှင်စီရင်များစီမံခန့်ခွဲမှုစနစ် CVLMS ကိုအစင်မြင့်တင်ထားတဲ့အကြောင်းရှင်းလင်းတဲ့အခမ်းအနားမှာပြောခဲ့တာပါဒီစနစ်ဟာမဲရုပ်တွေတမတ်တာမဲစရင်မှာအသက်16နှစ်မပြည့်သူတွေနဲ့တစ်ဆုပ်သူတွေမပါစေဖို့နဲ့မဲစရင်တွေမထက်အောင်စီစစ်ဆောင်ရွက်တာတွေလုပ်နိုင်တယ်လို့လဲဆိုပါတယ်ရှင်စစ်ကောင်စီကိုစစ်ကြညာခဲ့တဲ့ပြည်သူခုခံတိုးလှန်စစ်ဟာစက်တင်ဘာလ9ရက်နေ့မှာ3နှစ်ပြည့်ခဲ့ပြီးဒီကာလအတွင်းမှာစစ်ကောင်စီရဲ့မြေပြင်ကြီးတက်အင်အားတွေရှိုင်နဲ့ပြိုဆင်းလာပြီးလို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမ္မတသူဟာလရှိလာရဲ့ဒီနေ့ပြောဆိုတဲ့မိန့်ခွန်းမှာထည့်သွင်းဖော်ပြထားပါတယ်။ဒီ၃နှစ်အတွင်းမှာခုခံစစ်ကနေမဟာဗျူဟာမြောက်ထိုးစစ်ကိုကူးပြောင်းလာနိုင်ပြီးတိုင်းသားလက်နက်ကိုင်အဖွဲ့တွေကလည်းလွတ်မြောက်ဒေသနဲ့ထိတ်ချုပ်နယ်မြေတွေကိုပေါ်ဆောင်လာနိုင်တယ်လို့သူကပြောပါတယ်။အဲ့ဒါအပြင်တိုင်းသားအင်အားစုတွေရဲ့စစ်ရဲမဟာမိတ်တပ်ပေါင်းစုတိုက်ပွဲတွေကိုကျယ်ပြန့်စွာလှုပ်လာနိုင်ပြီလို့လည်းဆိုပါတယ်။စစ်ကောင်စီကလည်းသူတို့ရဲ့အာဏာကိုလက်မလို့ရရည်အတွက်လေချောင်းတိုက်ခိုက်မှုတွေအ धिक အားကိုလာပြီးပြည်သူလူထုကိုပြစ်မှတ်ထားလာတယ်လို့
အန်ယူဂျီယာယီသမတကပြောပါတယ်ရှင်။တာလွန်ခတ်သတင်းဌာနရဲ့တိုင်းဒေသကြီးနယ်ပြည်နယ်အတွင်းကထူးထူးခြားခြားသတင်းများအစီအစဉ်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားများငြိမ်းချမ်းခြင်းတွေအောင်မြင်ခြင်းတွေကျန်းမာခြင်းတွေကိုပိုင်ဆိုင်နိုင်ကြပါစေလို့တာလွန်ခတ်ကဆုတောင်းပေးလိုက်ပါတယ်ရှင်။